강하고 대주 때 니즈네 민네 나리 파타메 레장나 게미 진행 됐다 더 단트 디저롱 공기 ကိုယ်လည်းအစမပြေဘူးဒါပေမဲ့ဘေးကဖြစ်ဖြစ်အကျိုးဆောင်ပေးပါတယ်ဒါပေမဲ့ဒီ NGVD နဲ့ပတ်လိုက်ဟိုပတ်သက်လိုက်တဲ့ဒီအလှကြတော့အမရှင်နေစားတယ်နဲ့အမလှူလိုက်တယ်ကိုရက်ကလိုက်လွင့်မှုပေါ့နော်ငှားတဲ့ဟိုငှားတဲ့ပေါ့နော်ငှားတဲ့ပုံမှာအမအရှိတော့လိုက်လွင့်မှုငှားတဲ့ဒီတချို့တွေဆိုရင်အမနုပညာကြီးထထိုက်တယ်နိုင်ရတာမရချင်းဆိုတော့တချို့ကြတော့လည်းကိုယ့်ကိုယ်ကတသက်ပလိုက်ဟိုစော်ကားတဲ့ပုံစံမျိုးဖြစ်တော့ဟိုကန်ဆယ်လုပ်လိုက်တာတွေအမအများကြီးပဲလိုက်လွင့်ပြီးတော့မရောင်းဖြစ်ဘူးဟိုစိတ်တက်လည်းတအားကြတော့တယ်ဒါပေမဲ့အဲ့ဒီချိန်မှာဒီသူပေးလိုက်တဲ့ဒီကောင်မလေးဆိုရင်အမအញ្ញမ်းအားနာသွားတယ်ပေါ့နော်ကိုယ့်ရဲ့အမှုပညာကြီးကိုထိုက်ထိုက်တန်တန်ကိုပေးတာလုံးဝမစစ်ဘူးဒါပေမဲ့သွားပြတွေ့တဲ့ချိန်မှာတော့မှပဲကိုကနေဇဝေဇဝဖြစ်သွားသေးတယ်အဲသူကကိုယ့်ကိုဘာလို့အဲ့လိုမျိုးပေါ့နော်ဟိုငှားတာလဲပေါ့ကိုယ့်အစီအမအဲ့လိုမျိုးကိုတွေးနေသေးတယ်သွားလို့လားသွားတာသူ့စီကိုလိုက်တာဟိုဖလစ်မော်တာသွားတာကိုမလေးမမွေရဲပုံအတွေးပေါင်းလုံးနေပေါ့နော်ကိုသွားလိုက်ရတာငါဟိုတခုခုပေါ့ဟိုဒီကအတွေးပေါ့ဘယ်လိုဖြစ်အောင်မလဲသိဘူးဆိုကိုလည်းအញ្ញမ်းကိုကြောက်နေရလေအဲ့ဟိုရောက်တော့လုံးဝမထင်သားဘူးပေါ့နော်ဒါအခုရေရှည်ပလန်မျိုးလေးဖြစ်သွားတယ်အဲ့အဲ့ဒီတော့လေအမအဲ့ညီမလေးကိုကျေးဇူးတင်ပါတယ်သူပေးရတဲ့အမှုပညာလေးကနေပြီးတော့အမဒီအတွက်လည်းလူတယ်ပြီးတော့ခုနကဒလဘက်ကကိုရနေစနာအတွက်လည်းအမအိုက်ထီကနေပြီးတော့မျှပြီးတော့ထူလိုက်တယ်မနေ့ကကျတော့ဟိုခလေးတွေရဲ့ဟိုခလေးတွေရဲ့ဟိုမိပိုင်နေမှာရောင်းနေရပန်းပေါ့နော်ဟိုအရောက်စီတိုင်းဟိုအမဘလောက်ဖို့လောက်မနေ့ကပြောလိုက်လဲဆိုတော့ဘလောက်တော့ရှိမဲ6000မိုးလောက်ရှိမဲပြီးတော့မုန်းတဲ့အေးနယ်ကဟိုမုံနဲ့အေးင်းတွေကဟိုလောက်ရှိမယ်အဲလူပလင်းအောင်စားလဲဆိုတော့မုံရဲ့အေးင်းရဲ့တွဲရက်ကို60ကျော်မယ်အဲ့ဒါလေးကတော့ဟိုလောက်ရှိမှာပေါ့အာ3000လောက်တော့ရှိမယ်3000ကျော်ဆိုတော့ကိုလူလိုက်တယ်ပြီးွားရင်ကိုကအဲ့ဒါလူပြီးွားရင်ကိုရဲ့စိတ်ကပြည့်ရလို့ပြောရမယ်ဒါကြောင့်အမကလေစူတောင်းတယ်အဲ့ရက်ကဆိုလေကိုဖြစ်ဒုတိယဖြစ်တော်လေအာဒီလိုဖြစ်နေတယ်ဆိုတော့လေကိုမျက်သိချိန်မှာဖြစ်နေတော့ကိုကလည်းမလုံနိုင်အဲ့မကိုစားဖို့အတွက်ကတော့ပူပြာမလို့ပါဘူးပေါ့နော်ဒီစားဖို့အတွက်လေးကတော့ပူပြာမလို့ဘူးလက်ရှိမှာတော့ဒီအိမ်လာက6000ကလည်းကိုယ်ငှားထားတဲ့အပိုင်းမှာကွာအမတို့ကတစ်လချင်းပေးရတာမဟုတ်ဘူး6လနေမှာ6လနေပေးရတာဆိုတော့ဒီ6လကလည်းမနည်းနည်းကြံသေးရပေါ့နော်မပြည့်သေးဘူးဆိုတော့တတော်ဒီအခက်ခဲလေးတိုင်းဝင်အမကူညီလိုက်တာအဲဆိုတော့ကိုယ့်ရဲ့ဆူတောင်းလေးပြည့်သွားတယ်ပေါ့အဲ့အတွက်အဲ့ညီမလေးကလည်းအမဟိုတော်တော်လေးကိုလည်းဒါဟိုပီတိဖြစ်ကြပါလေဝမ်းလဲဝမ်းသာပါလေပေါ့သူကလည်း live mode ကိုကူညီလိုက်တဲ့အချိန်မှာသူကတော့နားမလဲဘူးဟိုအကောင့်မှာမဖွင့်ထားရသေးဘူးကွာဒါပေမဲ့ကိုယ့်ရဲ့ဒီဘဝကနေပြီးတော့ live ပေးလိုက်ရတာဟိုအဲ့လိုအရင်အားနာတော့တယ်ဟိုရောက်တော့လေမနှွင့်ပေးရှင်ဘူးဘာလို့လဲဆိုတော့ဒီပတ်စံရုံကဘာလို့ဟိုကိုယ့်ရဲ့အတွေ့မှာအဲ့လိုဖြစ်တဲ့ဟိုကလည်းသူတို့ကလည်းဒီလုံးဝသဘောကောင်းတာဟိုဟိုသူ့ရဲ့ပေါ့နော်ဒါဟိုအမေရီယာမှာဆိုသူတို့ဖုန်းလဲဆက်တယ်သမီးကိုငှားလိုက်ဘာမှမဖြစ်ဘူးဆိုသူတို့ချင်းနေပေါ့နော်အမကလုံးဝဆေးထဲမှာမထားနဲ့သမီးကဂျောင်းကလည်းဘာမှမဖြစ်ဘူးမရောင်းရလဲပေါ့ကိုအဲ့ဒီချိန်မှာပို့ပြီးတော့အားနာတော့တယ်ဟိုတချို့ကလိုက်လို့မျိုးငှားရဲဆိုတာကွာသူတို့ရဲ့ဒီ page ကနေတော့တယ်အဲ့ဒီ page မှာကွာရောင်းရင်လည်းရောင်းရမယ်ဟို share တာများတော့ရင် page ကလူတိမယ်ကွာတခါကျရင် page ကဘူးထွားရင်များတယ်ဆိုတော့ကိုရဒီရာကိုမှားလို့ရှင်ကွာတော့တော့အဲ့တော့ကိုကအားနာစရာမလိုဘူးဒါပေမဲ့အခုကဘာလို့လဲဆိုတော့ကိုလိုက်ကနေပြီးတော့ကွာဟိုရောင်းပေးလိုက်ရတဲ့ပုံမှာအမသူ့ကိုလေအရင်အားနာတော့အဲ့ညအမပြန်မယ်ပြန်လာခြင်းသိတော့ပေါက်သွားရလေမလွင့်တော့ဘူးပေါ့နော်ဆိုမလိုချင်ဘူးကွာအဲ့ဒီပတ်စံကိုဒါပေမဲ့သူ့ကိုပြောလိုက်တယ်သူကမှားတာကတော့အဲ့လိုပေါ့နော်တနိုင်နိုင်ဘယ်လောက်ဆိုပြီးတော့ကျင်းနေငှားရဒါပေမဲ့အမကဒီဟိုငွေကြီးမမြင်တော့ဘဲပေါ့နော်ကိုလိုက်ကနေပဲအမတခြားလုပ်ပေးလိုက်တယ်သူ့ကိုအကြံပေးလိုက်တယ်ပေါ့နော်ညီမလေးဒီဟာကိုဘယ်ခွင့်မှရမယ်သူကလည်းဆိုင်ခွင့်မှုအတွက်မှာကိုပြီးဖြစ်သွားလို့ပေါ့နော်ဟိုအထယ်ဆိုင်ကအကြီးကြီးဖွင့်မှုအတွက်သူတို့တွေကကိုပြီးလေးဖြစ်သွားလို့တဲ့အမားတဲ့အဲ့လိုလိုပဲဆိုတော့ तू ကလုံးဝနားမလဲဘူးအဲ့လိုပုံစံလေးဖြစ်သွားတယ်ဆိုတော့ဒါအခုဒီအကြံလေးတော့ကိုထက်ပေးလိုက်ရပါဘော तू ကလည်းကျေးဇူးတင်လို့မဆုံးဘူးပေါ့နော်အဲ့အမားကပေါ့နော်လုံနိုင်တယ်သမီးအဲ့လောက်မလုံနိုင်ဘူးပေါ့နော် तू ပြောရတယ်အဲ့မစင်ညာကနေသမီးအမားစီကနေအတူရွာမရတယ်အများကြီးဆိုတော့သူတို့တော့တစ်သေးတယောက်ကကွာအနောက်မှာကွာမျိုးမိဘဆိုလည်းစီဝိုင်းလုံးနဲ့အကြီးကြီးလုပ်ထားတယ်သူတို့ဒီတရားအတွက်ကိုကွာဒီလိုမျိုးလူတရားကကို့ကိုအဲ့လိုမျိုးဒါဘာပဲပြောတွေ့ရဲ့အချိန်မှာလေးစားပြီးတော့ချီးကျူးလာတဲ့အတန်ကလည်းအမဟိုဘာလို့ပြောဘာပဲပြောကို့ကိုဝမ်းသာပီတိတော့ဖြစ်ကြတာပေါ့အဲ့လိုမျိုး